ဲ့ဒါတော့ဟိုဘာပဲပြောလေအဲ့လိုဖုံးဖိထားတာကိုဖော်ရတာတော့ဝါသနာပါတယ်လေဟုတ်တယ်မလားကဲလို့ဖုံးဖိထားတာကိုဖော်လိုက်လို့မှန်သွားရင်ကိုယ့်ဟာကိုကျင့်တတ်တယ်အားရတယ်ပျော်တာပေါ့နော်အခုကအဲ့လားသူတို့ကတအားဖုံးတာဖိတာလေတအားတော်လွန်ကြီးတော့ကိုယ်ဖော်တာတွေကအလွဲတွေဖြစ်တော့လေကိုကိုအားမရဘူးပေါ့နော်ပိသက်ကိုလည်းထင်အောင်ထင်မှားတွေဖြစ်အောင်ပေါ့နော်ကျွန်တော်တို့ကလည်းတမျိုးပြောပိသက်ကလည်းကိုငါ့ပြောတာဖြစ်နိုင်ပါမလားထုံထုံပြောတာဖြစ်ပိုင်ပါမလားဒီဒီပြောတာဖြစ်နိုင်ပါမလားအဲ့ဖြစ်နိုင်ပါမလားဖြစ်နိုင်ပါမလားတွေကအဲ့ပိသက်ကိုရှင်းပြောတာဒါတော့ဆွဲခေါ်တဲ့ဤပဲပေါ့နော်ဆွဲခေါ်တာတဖြည်းဖြည်းနဲ့ဒါဆွဲခေါ်လာတာထုံထုံကတော့တန်းသိတယ်အပြင်ကဆိုတော့ဆိုလဲထုံထုံတန်းသိတယ်ထုံထုံကစီစဉ်ဝမ်းတော့လည်းပါလာတော့ပေါ့အဲ့ဒါတော့ထုံထုံကတခါလေးကြိုက်ငှားသွားတော့ထုံထုံအဲ့မှာဒုံတိုင်းခုံကိုထုတယ်ပွားကြီးရောက်သွားသူအသေးရပြီးတော့ရှက်တာပေါ့တော့သူကျုပ်ွေဆုံးနဲ့အဲ့မင်းသားတယောက်နဲ့ဖြစ်တာအဲ့ဒါတော့လှတယ်ဟိုကမျက်တပုံးလက်ချက်တော့ကောအဲ့သူနဲ့အရင်ဆုံးမင်းသားဖြစ်နေတော့ပြီးသွားဟိုကဖဲ့တာပေါ့ဟိုကဖဲ့တာပေါ့ဖဲ့တော့မှပိုင်စီလှိမ့်ခံနေရလုံးဝပြန်ဖဲ့လို့မရဘူးတောင်းပန်နေရတာအဲ့မှာအကြာကြီးပဲတော်တော်ကြီးရတယ်အဲ့စောက်ကြည့်လိုက်အဲ့ခွင်ကတော့ပိုလှတယ်မျက်တပုံးချွတ်လိုက်တော့အဲ့ပိုင်စီပေါ်တာဖြစ်နေတာအော်ထုံးစံတိုင်းပေါ့ဓမ္မစင်ကတော့ငါးနှစ်လောက်ပျောက်နေတာပေါ်မလာတော့ဘူးထင်လားအခုဘွားကလေးပေါ်လာတော့ဒါဘာပဲပြောစိတ်ဝင်စားစရာတော့ကောင်းတာပေါ့နော်အစုံတစ်ခုတော့ပြည့်တတ်ခြင်းနဲ့ရောက်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်နောက်ပြီးတော့ဒီဆွေလီဆုံတော့တွေကလည်းထုံထုံကလွယ်ပြီးကျွန်တော်ကတောင်းကအစ်စ်ကိုကျွန်တော်ရဲ့ဇာလေးရဲ့ဒီဒီရဲ့ဆိုတော့ဟိုရုပ်ရှင်ဘက်ကဆိုရင်ကျွန်တော်တဲ့ဇာလေးပေါ့ဟိုကဟိုကလည်းရဆိုရင်ဒါထုံထုံကြတော့ရုပ်ရှင်ရောအဆူရောပေါ့နော်ဘုကေရောရတော့ဖက်ညီပါတယ်နှစ်ယောက်နှစ်ယောက်ကလွဲတာလည်းညီတယ်ဆုံတော့လို့ပေါ့တော့ဗျာအဲ့ဒါထုံစံတိုင်းလေးကိုကဒီရွေးကြီးကမှစုံတော့ထားပြရတာစကားနှလုံးနဲ့စုံတော့ကတကယ်တမ်းကျတော့စကားလုံးလေးနှလုံးထဲမှာတကယ်တမ်းကျတော့မလွယ်ဘူးထင်တော့မလွယ်ဘူးဒါလည်းရိုက်ကူးရေးပိုင်းအောင်ဒီ team work ကိုကောင်းတော့ဒီဘလို့မကိုအဝတ်စားတွေကလည်းတမိုးကြီးကြီးနဲ့တော်တော်လေးအကုန်ကြခံပြီးလုပ်ထားတာနောက်တစ်ခုကအဆန်အုံပါသူတို့က audio စနစ်နဲ့ဖြတ်ထားတာအဲ့တော့မူလတန်တွေဘလို့မဖမ်းလို့မရဘူးကိုနဲ့အရင်လေးဆိုမင်းသားတွေမင်းသမီးတွေပါလာတော့တော်တော်အံ့ဩရတယ်ဟာကနေဟင်ကနေကိုဖြစ်တာအဲ့ဒါတော့ဟိုဘာပဲပြောလေအဲ့လိုဖုံးဖိထားတာကိုဖော်ရတာတော့ဝါသနာပါတယ်လေဟုတ်တယ်မလားကဲလို့ဖုံးဖိထားတာကိုဖော်လိုက်လို့မှန်သွားရင်ကိုယ့်ဟာကိုကျင့်တတ်တယ်အားရတယ်ပျော်တာပေါ့နော်အခုကအဲ့လားသူတို့ကတအားဖုံးတာဖိတာလေတအားတော်လွန်ကြီးတော့ကိုယ်ဖော်တာတွေကအလွဲတွေဖြစ်တော့လေကိုယ့်ကိုအားမရဘူးပေါ့နော်အားမရရင်ပဲဟိုအပတ်စဉ်ဟိုဟာရိုက်ကူးရေးတွေများလာတော့အတွေ့အကြုံတော့နည်းနည်းရလာတာပေါ့အဲ့ကျွန်တော်ပြောချင်တာနောက်ဆုံးမှချန်ပီယံဟိုကျွန်တော်တို့မှန်သွားတာလေကတော့အမတန်ပြောဖို့ကောင်းတယ်လေးရောက်စလုံးမှန်မှန်ကန်ကန်နဲ့ဖြေနိုင်သွားတယ်အဲ့ဒါကို तू ကကျွန်တော်တို့ပန်းထားတာမှန်မှန်သိရတာနဲ့ပြင်ဦးမလားပြင်ဦးမလားနဲ့၃ခါလောက်မေးတာမပြင်ဘူးဆိုပြီးတော့တောက်လျှောက်၃ခါမေးတာ၃ခါတော့မပြင်ဘူး तू ပဲလို့ပြောလိုက်တာမျက်နှာပုံးနဲ့ချက်တော့ကတန်းနေတာပဲကျွန်တော်တို့မှန်တာအဲ့ဒါတော့ပြောစရာကောင်းတယ်ဖိုင်နယ်ပါ तू ကတော့ဘက်ဆုံးမယ်လေဒီရိုက်တာရောဘာပဲပြောခန်းထားတယ်ဗျာ music တွေရောဒီ beat တွေ lighting တွေနောက်ပြီးဒီအယုတ်ကြီးတွေတံပိုးအဲ့ဒီအယုတ်ကြီးတွေတံပိုးနောက်ပြီးအဲ့ဒီ editor တွေနော်အဲ့ခေါင်းဆွတ်ထားရတဲ့မျက်နှာပုံးဆွတ်ထားရတဲ့သူတွေရဲ့ရိုက်ကူးရေးကာလတစ်လျှောက်ပါလုံးဝအပြင်းမခံဘူးသူတို့တတ်တတ်တခါကျွန်တော်တို့တတ်တတ်တခါတွိုက်လက်သွားမယ်ရေထွက်တော့မယ်ဆိုရင်တော့ပြောရတာမပြောရင်မရဘူးဘာလို့မြင်သွားမှာဆိုလို့အဲ့မြင်သွားရင်အပေါ်သွားမှာအလကားအိုက်စီဂျင်ရမလှတော့ဘူးလေပျော်စရာမကောင်းဖြစ်မှာဆိုလို့အဲ့လိုစနစ်ကြရတယ်သူတို့ဘက်ကဖန်တီးထားတာတော့တအားကောင်းတယ်ဖန်တီးထားတာတအားကောင်းတယ်အဲ့တော့ဟိုဘာပဲပြောထူးကြတာပေါ့နော်သူရိုက်ကူးရေးမှလည်းသူတို့ပြပြီးကြီးနေတခါတည်းအဓိကအဲ့ဒါပိဿကိုလည်းပေးမသိဘူးပိဿကိုလည်းထင်အောင်ထင်မှားတွေဖြစ်အောင်ပေါ့နော်ကျွန်တော်တို့ကလည်းတမျိုးပြောပိဿကလည်းကိုငါပြောတာဖြစ်နိုင်ပါမလားထုံထုံပြောတာဖြစ်ပိုင်ပါမလားဒီဒီပြောတာဖြစ်နိုင်ပါမလားအဲ့ဖြစ်နိုင်ပါမလားဖြစ်နိုင်ပါမလားတွေကအဲ့ပိဿကိုရှင်းပြောတာဒါတော့ဆွဲခေါ်တဲ့ဤပဲပေါ့နော်ဆွဲခေါ်တာတဖြည်းဖြည်းနဲ့ဒါဆွဲခေါ်လာတာဒါကတော့ဒါဒီသူတို့ဒါရိုက်တာတွေရောဘုဒ္ဓဒါရိုက်တာတွေရောအကုန်ဖန်တီးတဲ့လူတွေအကုန်တဲ့ဒါပါဝါပေါ့နော်သူတို့ရဲ့ပါဝါဘယ်လောက်ကောင်းလဲဆိုတာအဲ့ဒါမှစောင့်ကြည့်ရတာပေါ့နော်အမားတာပေါ့အများကြီးမားတယ်အများကြီးမှားတယ်အများကြီးမှားတယ်မှန်တာနဲ့တယ်ရုပ်ရှင်ဘက်ကလူတော့ကျွန်တော်နည်းနည်းမှန်တယ်အဲ့အဆိုလိုင်းကလူတော့မှားတယ်အဆိုလိုင်းကလူကထုံထုံလို့ဒီဒီလို့နောက်ကိုလိုက်ပြီးတော့ကွာပြောပြောရတာတကယ်ကဘာမှမသိဘူးတော့မြန်မာအိုက်တော့အဖွဲတွေလည်းပါတာဟုတ်မြန်မာအိုက်တော့ဆိုကိုရီးယားကမသိဘူးလေထုံထုံကတော့တန်းသိတယ်အပြင်ကအဆိုတော့ဆိုလဲထုံထုံတန်းသိတယ်ထုံထုံကစီစဉ်ဝမ်းတော့လည်းပါလာတော့ပေါ့အဲ့ဒါတော့ထုံထုံကတခါလေးကြာရင်မှားသွားတော့ထုံထုံအဲ့မှာဒုံတိုင်းခုံကိုထုတယ်ပွားကြီးရောက်သွားသူအသေးရပြီးတော့ရှက်တာပေါ့တော့သူမိုင်းလေးတွေ့တယ်လေမိုင်းလေးကတွေ့တယ်မိုင်းလေးကတော်တော်တွေ့တယ်ဟိုဒီဒီကတော့ဘာပဲပြောဟိုသူကတော့ဒီဒီကဒီဒီလိုပဲသွားတာပေါ့နော်မိုင်းလေးကတော့တော်တော်တွေ့တယ်အဲ့ဒါပြောပါလေဒီဒီကမိုင်းလေးကတပီးတဲ့တွေ့တယ်တော်လဲတော်တယ်တပီးကဟိုအဲ့လိုပေါ့ခုနကလိုပေါ့ तू တွေ့သူအရင်နည်းဆုံးလူတယောက်ကို तू မှားတာပေါ့နော်အဲ့ထုံထုံကညီတာပေါ့သူ့ကိုထားကြီးတာအဲ့လိုမျိုးကြီးပြောစရာလည်းကောင်းပါလေအဲ့တော့ထုံထုံဟိုပါပေါ့
ကျုံဝေဆုံးနဲ့အဲ့မင်းသားတယောက်နဲ့ဖြစ်တာအဲ့ဒါတော့လှတယ်ဟိုကမြန်တပုံးလက်ချက်တော့အဲသူနဲ့အရင်ဆုံးမင်းသားဖြစ်နေတော့ပြီးသွားဟိုကဖဲ့တာဗောဟိုကဖဲ့တာဗောဖဲ့တော့ပိုင်စီလှိမ့်ခံနေရလုံးဝပြန်ဖဲ့လို့မရဘူးတောင်းပန်နေရတာအဲ့မှာအကြာကြီးပဲတော်တော်ကြီးရတယ်အဲစောက်ကြည့်လိုက်အဲ့ခွင်ကတော့ပိုလှတယ်မြန်တပုံးချွတ်လိုက်တော့အဲ့ပိုင်စီပေါ်တာဖြစ်နေတာမင်းသားလူလဲတော့မပြောတော့ဘူးသိရမလားအဲ့လိုဗောလေဥက္ကကလည်းဟိုခုနပြောပြီးပါပြီရုပ်ရှင်ဘက်ကလူတွေဆိုရင်တော့ဥက္ကနီးနီးဆက်တယ်မှန်တာအဲ့အဆိုတိုင်းကအဆိုတော်တွေဆယ်လီတွေအဲ့တော့ကလူတွေပါလာပြီဆိုဥက္ကလွဲတော့တာပဲအဲ့ဒါလွဲတော့ဟိုရှင်းပြောရင်နောက်ဆုံး host ကတေချာပြီလားပြေအောင်မလားတေချာပြီလားပြေအောင်မလားနဲ့အဲ့မှာမှားမှာဆိုလို့ထပ်ပြေထပ်ပြေလေးပုံမားလေအဲ့လိုမျိုးတွေဖြစ်ကုန်တာပြေလေမားလေဖြစ်တာမလွယ်ဘူးပါလာဗောကုန်ထုတ်ခဲ့ရသေးလားအာကုန်ထုတ်တာမဟုတ်ဘူးကိုကခေါင်းမဖော်ရဲတာခုံမထုတ်နိုင်တော့ဘူးခေါင်းမဖော်ရဲတော့တာရှက်လို့ခေါင်းကြီးငုံတာတော်တော်ရင်းနေတဲ့မင်းသားတွေကိုပါလာအားကိုရင်းနေတဲ့မင်းသားတွေကြည့်လိုက်ပါအာကိုကအဲ့လိုဘယ်လိုခေါ်မလဲကိုကတော့ဟိုသူများဟိုဟိုထောက်မထောက်ပါဘူးထောက်ဆိုတာဟိုကိုကကိုကဟိုဖီဂါရှိတဲ့လူဖြစ်နေတော့လေငါပြောကြော်ကဘယ်သွားသွားငါပြောကြော်မှန်းသိနေတော့ကိုကတော့ထောက်လို့မရတော့ကိုကပဲထောက်ကြမှာပဲဟုတ်တယ်မလားကိုယ့်ရဲ့အဝင်ထွက်တွေအသွားလာအနေထိုင်ဒါတော့ပဲထောက်ရည်လည်းထောက်ကြမှာပေါ့နော်ထောက်တယ်တော့မဟုတ်ဘူးပေါ့နော်မြင်သွားရင်တော့ဒီမင်းသားကြီးမြင်သွားရင်တော့ဟာဒီနေရာမှာတွေ့တယ်မတော်ကြဟိုနေရာမှာတွေ့တယ်ဆိုတော့ကိုကတော့ဒါကတော့ figure ရှိရလို့ဆိုတော့ဒါကတော့ကိုကထောက်เสียမလို့ကိုယ့်ပဲထောက်ကြမှာပေါ့နော်ဟိုအဲ့လိုဒါကတော့ပြင်းသက်ကချစ်တာ哦ချစ်လို့ထောက်တာတော့ထောက်စီပေါ့ဟိုဆိုင်သွားထိုင်လို့မြင်တာကတော့ဘာတတ်နေမှာလဲမြန်တဘိုးကြီးဆိုပြီးသွားတောက်လို့မှမရတော့ဟုတ်တယ်မလားဥပ္ပဆုံတော့လှုပ်ဆောင်လာပြင်းသက်ကြီးပဲဖြစ်ပါပေါ့ဟုတ်တယ်အားဆရာမကိုတိတ်စိတ်ပွန်စားအောင်ตู้ลูกก็ไปดูใส่มาล่ะตัวกูอ่ะปะสันชาได้ชามาဖြစ်နေတာ哦ကြီးလာပြီလို့ဒီနှောင်းကဥငယ်အပြင်းသွားလို့ရှိရင်တယောက်တည်းပဲသွားသွားဟိုကားရိုက်သွားနေသွားလဲကလောတို့အောင်မန်းတို့ဘူမင်းမျိုးတို့သွားအေးစေးပဲအာဥငယ်ဘာကားရိုက်လဲပါညာအခုကြတော့မရတော့ဘူးသွားတဲ့နေရာမှာဆ iam မပါဘူးလားဟာဘယ်နေရာသွားတော့ဆ iam မပါဘူးလားဆ iam ကနာမည်ကိုကြီးနာပဲဘယ်သွားသွားဆ iam မပါဘူးလားပဲအဲ့ဒါ तू อ่ะဘာပဲပြောနာမည်ရလာပြီနာမည်ကြီးလာပြီဆိုတဲ့သဘောရှိတာဗောနော်ဥက္ကကို तू ਨੇ တွဲတွဲပြီးမြင်လာတာဟိုတလောကမိမျိုးရိုက်တယ်အာဆ iam မနဲ့ခင်တယ်အပြီးကဆ iam မရဲ့ဖန်ပါဟာဘယ်သွားတော့တိုင်းတဆိုင်ထိုင်မြန်ပြီဆက်ကောက်ဆက်တဲ့ထိုင်အာဆ iam မနဲ့ခင်တယ်ဆ iam မပေါ်တာပါအာဆ iam မတပည့်ပါဆ iam မတော့ကိုယ့်ရဲ့ကိုတနေ့မြင်လာပြီပေါ့နော်နောက်ဆုံးကိုထင်ပါတယ်ဟိုကိုတော်ဘတားတော့သူ့ရှီကပြန်တင်ပြီးပြန်ဟောစားရမလားမသိဘူးရုပ်ရှင်ဘက်ကအခြေအနေတိတ်မကောင်းတော့ဘူးလေမန်မစိုးရင်မအောင်ပါဆိုကွက်ထိုင်စားနေရတော့အဲ့ဒါဆိုကိုဘီဟိုဘီဘိုကြောင့်လည်းပြန်ဝင်ရတာပေါ့နော်အိမ်မှာဟိုအိမ်နေရလေးပဲနေပါတယ်အခုဒီလိုမျက်လုံးနဲ့တစ်ချက်ကြည့်လိုက်တာနဲ့ဒီလိုဖြစ်နေတာဝေဒောရာအခုဒါနောက်ပိုင်းမှာသူဆ iam မဖြစ်လာမှဆိုတာပါအရင်တော့မဆိုဘူးဝေဒောရာအခုဆ iam မဖြစ်တော့သွားဝေဒောရာရောင်ကြီးလေးပါရှောက်ပြီးတော့ဖြီးဖြန်ပြီးတော့လောက်ရတာပေါ့နော်ဒါဆိုရင်မတူကမိုးလင်းစင်းသွားပြီလေသူ့ယုံကန်းကိုဂျင်လဲဆော့တယ်ဂျင်ဆော့ပြီးပြန်လာရင်ယုံကန်းထိုင်တယ်ညဆို7နာရီခွဲလောက်မှပြန်တက်လာတယ် online ပြောရတယ် online ကစာတင်တာရောနိုင်ငံသားမေးတဲ့ online တွေရောညဘက်ကို तू ကပြောရတာ哦တော်တော် तू ကနဲ့ तू ဟိုဟိုဘာလဲကောမနေ့ကောနေ့လေရောညရော तू ကအစင်ကိုပြေးနေတာပဲသူ့မှာလမ်းကြောင်းရှိတယ်လမ်းပြောက်နေတာဥငက်ပဲဟိုပတ်စံလည်းတိတ်မရှာနိုင်တော့တိတ်လည်းမတော့အတုံးဆွဲလည်းရှော့ရတာပေါ့နော်ရှိရောကရှိသလိုတုံးပေမဲ့အခုကိုကတိတ်မရှာနိုင်တော့ကိုဘက်ကနည်းနည်းလေးပြောင်းရတာပေါ့နော်အိမ်မှာပဲအိမ်လုပ်တွေလုပ်ရတာပေါ့နော်မပြောက်ပါဘူးဒါကတော့ဥငက်တို့ကအသားကျနေပါပြီကိုရေကရှင်းပြောရတာဒီလိုနေမှုထိုင်မှုသွားမှုလာမှုအကုန်လုံးကကိုရေကအတ္တမာတက်နေပါပြီဟမ်အင်ဂျင်နီယာတော့ဒါလွယ်တယ်လေဘာလို့ဆိုဘာပဲပြောမိဖို့ကြောင့်မှဘာပဲပြောအမြင်မတော်တာတွေအကုန်လောက်ရတာပေါ့နော်ဟိုမလုပ်လို့လည်းမရဘူးလေဆ iam မတစ်ဖက်မှာဝေရှာနေတာ哦ကိုကဝေရှာရင်ကိုကအိတ်လုံအောင်တော့ကိုကပြန်ထိန်းရတာပေါ့နော်စီရည်စဲတဲ့ကစင်းပေါ့ဟာလုံနေအိတ်လုံသလားမပြင်းနဲ့အိတ်လုံသလားမပြင်းနဲ့အခုဥမက်ကအဲ့လိုအိတ်လုံနေကြောင်းမကောင်းတော့ဘူးပေါ့နော်အိမ်လုံးနဲ့ခွေးမွေးစရာမလိုတော့ဘူးအဲ့တော့ကြားချင်တာမို့လားဟုတ်ကဲ့ပါကျွန်တော်တို့တော်တော်9နှစ်လောက်ပျောက်နေတဲ့တမတ်စင်ကအခုထုံးစံတိုင်းပြည်သက်ရှိကိုပြန်ရောက်လာပါပြီလို့နော်အဲ့တော့ကျွန်တော်တို့၄ယောက်လည်းအထုတက်လည်းစူးစမ်းပြီးတော့ဆယ်လီစုံတော်ကြီးတွေဖော်ထုတ်ထားပါတယ်အဲ့တော့ final အထိတက်ရောက်သွားတဲ့သူကတော့လက်တပုံးရှင်ကတော့ဘာသူဖြစ်မလဲဆိုတာကျွန်တော်တို့ sky နဲ့တမဆင်ကအစီအစဉ်မှာစောင့်ကြည့်ပေးပါလို့